မက်ဆီရဲ့မိသားစုပိုင်ဆိုင်တဲ့စားသောက်ဆိုင်ဟာအာဂျင်တီးနားနိုင်ငံကအင်ယာမဲတွေကိုအစားအသောက်တွေလူတန်းလျက်ရှိတယ်လို့စပိန်သတင်းစာမာကာရဲ့ဖော်ပြချက်ရသိရပါတယ်။လက်ရှိချိန်မှာအာဂျင်တီးနားနိုင်ငံဟာအေးလိုင်းဖြတ်တန်းမှုနဲ့ကြုံတွေ့နေရပြီးအင်ယာမဲများစွာဟာအစားအသောက်ဒုက္ခနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဒါပြင်အာဂျင်တီးနားဟာစီးပွားရေးရပ်တန့်မှုနဲ့ကြုံကြိုက်နေတာကြောင့်အင်ယာမဲတွေပုံမှုများပြားလာပြီးလက်ရှိအေးလိုင်းဖြတ်တန်းမှုကြောင့်တေဆုံးသူ9ဦးထက်မနည်းရှိကြောင်းအာဂျင်တီးနားမီဒီယာတွေကဖော်ပြခဲ့ကြပါတယ်။ဘာစီလိုနာတိုက်စစ်မှုမက်ဆီရဲ့မွေးရမြေဖြစ်တဲ့အာဂျင်တီးနားနိုင်ငံရီဆာရီယိုမြို့မှာမက်ဆီတို့မိသားစုက VIP လို့အမည်ရတဲ့စားသောက်ဆိုင်တစ်ခုကိုဖွင့်လှစ်ထားပြီးပြီးခဲ့တဲ့ဇန်နဝါရီ6ရက်နေ့မှာစတင်ကအင်ယာမဲတွေကိုစားသောက်တွေလှူဒန်းခဲ့တယ်လို့သိရပါတယ်။အဆိုပါစားသောက်ဆိုင်ဤမန်နေဂျာဖြစ်သူအမာတာကကျွန်တော်တို့အနေနဲ့မိဘမဲတွေကိုကော်ဖီတွေတောက်စရာတွေအပြင်ဝိုင်းနေပါလှူဒန်းနေပါတယ်။အရာမဲ့တော်တော်များများကဒီမှာအစားအသောက်တွေလာယူကြပြီးအားလုံးကလေးစားမှုအပြည့်နဲ့ဆက်ဆံကြပါတယ်လို့မာကာသတင်းစာကိုပြောကြားခဲ့ပါတယ်။မက်ဆီရဲ့မိသားစုတွေအနေနဲ့အရာမဲ့တွေကိုဇူလိုင်လ6ရက်နေ့မှစတင်ကနေ့စဉ်ည9နာရီကနေ9နာရီထိ15ရက်တိုင်တိုင်လှူဒန်းမှုတွေပြုလုပ်သွားမယ်လို့သိရပါတယ်။